lên thế nào chi nhà cái cổ chi đô lấy gần thứ phải đấy cái này bao xin lâu chẳng luôn nó đi lên sau về làm cái đó nó xài vậy cái nhà đi này về cha quanh nhà đi này về đâu nhỉ đó SD 912H cái phô yo tất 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 bây giờ của nó đi GoPro chi đô lấy bên phô yo tất tất ตัวเราซีอ่ะมีမျိုးเนี่ยတော့ဝယ်လို့ရတယ်ကင်မရာတက်တက်ပဲလဲဝယ်လို့ရတယ်အခုကျွန်တော်ဝယ်တယ်ကျွန်တော် GoPro Hero 11 Black Creator Edition ตัวเราซีပို့ပေးရပါတော့ဂျပန်ရန်နဲ့ဆိုရင်12,000ကျော်ပေးရဒီက3,000လောက်ပေးရဆိုတော့13,000နီးပါးသွားပါတော့မြန်မာမှာဆိုရင်တော့မတိပြမြန်မာပေါက်စီနဲ့ပြန်မြောက်လိုက်ရင်တော့26,000-29,000လောက်ပါတော့ကိုရန်စီရဲ့27ဆိုတော့လေကဲကျွန်တော် unboxing မလုပ်ခင်သူ့မှာပါတာလေးတွေနည်းနည်းပြောပြရအောင်ပေါ့နော်သူကကင်မရာအနေနဲ့ဆိုရင် 27 megapixel နဲ့ရိုက်လို့ရမယ်တေးရလာတော့မသိ 27 megapixel နဲ့ရိုက်လို့ရမယ်ဗီဒီယိုအနေနဲ့ဆိုရင် 5.3K ကို 16 frame နဲ့ရိုက်လို့ရမယ် 4K ကို 120 frame နဲ့ရိုက်မယ်ဒီအောင်မှာပါသေးတယ်ဗျာ 2.7K ကို140 frame နဲ့ရိုက်မယ်အရင်ထွက်ထားတဲ့ GoPro Hero တဲမှာကျော်ဒီဟာမပါဘူးနော်တัวရေအနက်ပြေ33ပြေလား30မီတာ33ပြေနဲ့တွေ့အဲ့ဒါအဲ့ထိရိုက်လို့ရမယ်ပြီးတော့ CPU ဒီမှာ GPU 2 CPU အရင် GoPro 8 to 7တို့မှာကျတော့ GPU 1ပဲသုံးပေးထားတယ်နော်အခုဒီနောက်ပိုင်းထွက်တဲ့ဟာGoPro 9ရဲ့ 10 ရဲ့ level မှာ GP2 ဆိုတော့တော်ကောင်းတယ်ပြီးတော့ဒီအောက်တွေ့ရတာမသိဘူးဒီ Hyper Smooth ကိုမှ 5.0 GoPro 10မှာကျတော့ 4.0 GoPro 9မှာကျတော့ 3.0 အခုကဒီနောက်ဆုံးထွက်ထားတဲ့ GoPro Hero 11မှာကျတော့ 5.0 ဒါတော်တော်လေးကောင်းတယ်ပေါ့နော်ပြီးတော့သူက live streaming လုပ်ရင်လည်း 1080p နဲ့လုပ်လို့ရမယ်ပြီးတော့ပြီးတော့အလောက်ပါပဲဒါကတော့ GoPro Hero 11 Creator Edition ပေါ့နော်သူစေးပို့ပေးသွားရတာဒီဟာဒီအဝဘယ်လိုခေါ်မလဲ hand grip လားသူကဒီ GoPro တွေက battery တအားစားတယ်ရော battery တစ်လုံးဆိုတစ်နာရီလောက်ပဲခံတယ်အခုဒီအောက်ကဟာ battery အပိုလို့တဘောမျိုးပဲပေါ့နော်ဒီအောက်က battery ဘယ်လိုပြော power bank တဘောမျိုးပေါ့နော်ဒီရိုက်နေရင်းနေလဲဒီအာဟာကိုတွင်းပြလို့ရတယ်အဲ့လိုဒါတော့စီးနေနေကြီးသွားတာပေါ့နော်ဒါ creator ကြီးရှင်းမရတယ်တခြားဟာတွေနဲ့ဆိုဒါမပါဘူးတသက်ပြန်ဝယ်ရပေါ့နော်ကျွန်တော်ကတခါတည်းအကုန်ဝယ်လိုက်တယ်အဲ့လိုဒါတော့ဘယ်နဲ့တူတယ်တကယ်ကျွန်တော် unboxing လုပ်ပြရပေါ့နော်โอเค unboxingแต่เสียเนี่ยกดดีเลยนะตันเนี่ยจนว่าแอคชั่นเนี่ยย้ายๆแต่ใช้ดอดิ GoPro เวไลท์อ่ะวันนั้นจนคีย์ตัวบล็อกหรือฟูลบล็อกนี่เนี่ยตัวตลอดอสินปีเลยเนี่ยแล้วกล้องดิโหลတော့กาล่าดิတော့ไอ้รอบที่ไม่กลางป่ะนะแต่ทีนี้แหละกูอ่ะกูคอมพิวเตอร์เนี่ยติชากาล่านี่เปลี่ยนไปแล้วအားကြီးလို့ကောင်းတယ်ဗျသူရဲ့ငိန်တွေကအစတော်တော်လေးကောင်းဆိုင်ရွက်တယ်ကျွန်တော်လည်းမဖတ်တဲ့ဒါတရားနဲ့ဆက်ချစ်ကဲကိုပြောင်းပြန်ဖြစ်နေမယ်ပြောင်းပြန်ဖြစ်နေမယ်လို့ပြောတယ်ကိုပြတခြားဟာဆိုဘူးကတေးတယ်ရောသူက creator edition မလို့ဘူးလည်းကြီးတယ်ပစ္စည်းတွေလည်းပုံများတယ်သူဘူးလည်းရှစ်ဆရာလေးနဲ့မကြည့်ဒီလိုလေးကန်မိုက်တယ်နော်တန်လေးတန်လေးဝင်ပါလေရင်တော့နည်းနည်းခုံပထမဆုံးစားဖောက်ဆိုဒါစာရွက်တွေအင်္ဂလိပ်လိုတွေရောပါချက်ချက်ခတ်ဆမောတယောက်တည်းရိုက်နေရတော့ဘယ်လိုရိုက်လို့ရိုက်ပြမလဲမသိဘူးဒီမှာဘဲမပါလေးခါလေးဒါကင်မရာကဒါမိုက်ခရိုဖုန်းပေါ့နော်ဒါလည်းတက်တက်ပြန်ဝယ်ရတယ်တကယ်ဆိုဒါလည်းတက်တက်ပြန်ဝယ်ရမယ့်ဟာတွေရောဒါပေမဲ့ဒီ creator edition နဲ့ဝယ်ရင်ဒါတွေပါအကုန်တခါလေးပါဒါက
NAD me ဒါ battery တစ်လုံးပဲပါတယ်ပြီးတော့ဒီဟာခုနကျွန်တော်ပြောတဲ့ for ตาဆိုတာပါตาဆိုတာအဲ့ဒါငါတို့အထဲပုံစံဘောနော်သူ့ဘူးလေးတတိတတက်လေးကြီးလောက်ကောင်းတယ်ငါတို့ရင်းနေဒီနေ့တအားတုံနေပါရဲ့ပထမဆုံးဗီဒီယိုလည်းဖြစ်တယ်ဆိုတော့ဆရာဆောင်ရွက်တဲ့ဆောင်ရွက်ပြီးဆောင်ရွက်တော့တာတော့တော်နေတာတော့ကုတ်ကဆာနောက်ဆုံးထပ်ထားတဲ့ဟာတော့တော်လေးကောင်းနေတာပထမဆုံးပြမယ်ဒါ NED မီ NED မီရောအော် Oh my god အော်သူက3စင်4စင်တော့မှာဟောနော်မိုင်းဒီမီဒီ GoPro တွေကဘယ်လိုပြောညာဖက်ရိုက်လို့အဆင်မပြေတဲ့ကင်မရာမျိုးကသူတို့ကနေဖက်ပဲဟောညာဖက်ဆိုမအောင်နေတဲ့ဒါပေမဲ့အီဒီမီနဲ့ထဲတော့နည်းနည်းရိုက်လို့ရမယ်ထင်တယ်อืมတော်မိုက်တယ်ပြန်အီဒီမီကအဲအပြင်မှာပိတ်တယ်တော့ကံပြပြပေးရလားမသိဘူး။ဟုတ်တယ်။အာပိုသားပဲ။ပြောတာဘက်ထရီ။အဘက်ထရီပါ။ထရီပါ။အော်ကျွန်တော်ပြောချက်တခုချန်သေးတယ်။သူ GoPro 10ရယ် GoPro 9ရယ်ဘက်ထရီကပြာရောင်သူတုံးလို့ရတယ် GoPro အလဲပဲမှဆက်မဘက်ထရီကဖြူရောင်ဖြစ်သွားရင်တော့ဒါနှစ်ခုရှိပြီ။ပြီးတော့ဒါမိုက်ခရိုဖုန်းဒါမိုက်ခရိုဖုန်းပဲတော်တော်မိုက်တော်တော်သုံးဝင်နေဒါ travel blog တွေ food blog တွေဆိုအတန်အလိုမျိုးဆိုတော်မိုက်တော်ဆက်နေရှုပ်ဒါကနာပြောရဟာဟိုနော်ဒီမှာဘရိုတစ်စိမ့်နဲ့မာတူအမျိုးမျိုးတုံးလို့ရရမှာကြည့်ထရိုင်ပေါ်အနေနဲ့လည်းတုံးလို့ရတယ်အဲ့ဒါလို့လောက်လိုက်ရင်ဒါအောင်ကင်မရာတည်ပြီးတော့ရှေ့မှာစားပြမယ်စကားပြောမယ်တုံးလို့ရတယ်နည်းနည်းတော့တိုင်းမလေးဘူးလားတော်တော်ဂိုင်လို့ကောင်းတဲ့ရှင်နေမှာပဲဒါဟာ၄မျိုးရှိပြီအာတူအနောက်ထပ်တော့ဒီမှာကြည့်မှာဒါဒါကလစ်တွေဆိုင်ကေပေါ်မှာတက်တဲ့ကလစ်တွေပေါ့နော်အရှင်ကင်မရာဆိုတဲ့အတိုင်းဟယ်လိုဒါနည်းနည်းဒီကြည့်တဲ့စိတ်ပိုင်းရောက်နေပြီဥစ္စာပဲရှိနေတာဥစ္စာလေးပဲဒါတွေကတော့အတွင်ကျိုးတွေပါဒါအတွင်ကျိုးဒါအတွင်ကျိုးဒါဘိုက်ကာတွေတော်တော်များများတုံးတဲ့အုတ်ထုပ်တွေမှာတတ်တဲ့ဟာတွေဒီဟာတွေပေါ့နော်ဒီငားတွေအုတ်ထုပ်တွေနားတတ်တဲ့ဆိုင်ကယ်လဲဝယ်ဖို့စူးစမ်းနေတော့ဒါကြီးပြီးတော့ဗာပါကင်တော့တူတော်တည်တက်တယ်ဗျတူတော်အများကြီးပါတယ်ဗျာဒီမှာဒါတွေကျွန်တော်ရောတိချာမတိသေးတဲ့ဟာတွေပေါ့နော်ကျွန်တော်ရောခုမှစတုံးကြည့်မလို့ဆိုတော့ဩဒါခုနဒီဒီဘက်ထရီထဲရင်ဒီနားပိတ်တဲ့ဟာလေပြီးတော့ဒါကနဒီမိုက်ပေါ်မှာဟန်ဒီလိုဟမ်ဟယ်လိုအဆောင်းဟယ်လိုဘောနောတဘောတရားဟယ်လိုတော့ကောင်းတယ်
ကဲဒါတလောက်ပါပဲကျွန်တော်ဒါလေးကိုမပေါင်းစင်းလုပ်ပြမယ်နော်ဟိုအိုးဘုလတဲ့ရီကချင်းနေဒီမှာဒါစခရင်ပဲ Your camera must be afloat before you can use it နော်ဒီမှာคุณน่ะหาสวยนะตัวพื้นเนาะถ้าจุนเอา unboxing ลงป่ะบ่เนาะ review ดิจ้ะเราจุนเลยอะยังต้องจี้อูมเลยพี่มาต้องจี้พี่เนี่ยจุน review ติชาเลยเปลี่ยนลงไปมั้ยวิดีโอนี่มาทัดสอบจี้ไปป่ะเปาะเนาะติชาเลยต้องจี้พี่มา review เลยเปลี่ยนลงไปป่ะมั้ยเปาะโอเคทีนี้ unboxing ก็จะลงไปตัวยาปิสีเนี่ยกินลาแบตเตอรี่ที่มันอันนี้ดีดิบาร์ถ้าเราตัวก้าวเลยป่ะถ้าเดี๋ยวตัดป่ะเนาะดูตัดอันนี้ก้าวก้าวเลยโอเคทีนี้วิดีโอก็တော့ဒီလောက်ထိပါပဲကျွန်တော်တီရှာသုံးချီပြီးမှ review လေးတီရှာပြန်လုပ်ပေးမယ်ပေါ့เนาะနောက်วิดีโอတွေခြိုင်းလဲကျွန်တော် review လုပ်ထားတယ်လေးတွေတီရှင်ကျွန်တော်ရဲ့ကူစားဖွင့်တဲ့ account လေးကို follow လေးလုပ်ထားပေးပါဗျာ